င်ငံတရှိအားဖြင့်နေရပြည်သူများအားလုံးပဲမင်္ဂလာပါရှင်ရန်ကုန်မြို့နယ်မှာကျမပြုလုပ်နေရပွဲအခမ်းအနားတွေကိုပြည်သူတွေအတွက်ရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြို့ငွေကြေးစီစဉ်တဲ့ပြည်သူများအားလုံးကိုကျေးဇူးလိုက်ပါတယ်ဒီနေ့ရန်ကုန်မြို့ငွေကြေးစီစဉ်မှာဆိုရင်တော့ပြည်သူများအားလုံးကိုဆိုရင်လေးစင်တာမှာကျမပြုလုပ်နေရဒက်ရှ်တဲ့ဒီကနေပြီးတော့မှတတမီမီလေးတွေတော့မှာဒက်ရှ်တွေတို့လည်းမြေဆိုင်နဲ့တော်တော်ရှိရှိကိန်းကစားတဲ့အစီအစဉ်တွေကိုပြည်သူတွေကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပြည်သူများရှင်ဒက်ရှ်လေးတွေဆိုရင်တော့အရှိတအားရှာမှာဆိုရင်အထင်ရှားဆုံးနှုတ်အမှတ်တစိုက်ထဲမှာတစ်ခုအပေါ်မှာဖြစ်ပါတယ်ရှင်ဒီနေ့လေးစင်တာမှာကျမပြုလုပ်နေဒက်ရှ်လေးတွေရဲ့ပွဲခန်းတော့လည်းပြည်သူတွေကလည်းပါကြည့်ရှုအားပေးကြပါအောင်နော်ပရိသတ်များခုမြင်တွေ့ရတဲ့ပွဲခန္ဓာဆိုရင်တော့ Dash Lady ကနေကျင်းပပြုလုပ်ပေးတဲ့တတမီမီတို့အတွက်ပျော်ကြာဂိမ်းတွေကစားရင်းနဲ့ Dash Lady နိုဘူးလက်ဆောင်များရယူပြီးတော့တတမီမီတို့ရဲ့စကူရဲအတိုင်းသူရဲကောင်းဝတ်ဆောင်ဝတ်ပြီးဓာတ်ပုံရိုက်ကြတဲ့ Dash Lady ပျော်ပွဲရှင်ပွဲကိုပရိသတ်တွေကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ပွဲခန္ဓာကိုတော့ Dash Lady ကိုအစဉ်အမြဲတောက်သုံးနေကြတဲ့တတမီမီများမိသားစုများ Dash Lady မှတာဝန်ရှိသူများစုံစုံလင်းလင်းတက်ရောက်ခဲ့ကြပါတယ် Dash Lady နဲ့ပတ်သက်ပြီးတော့လေ Dash Lady မှတာဝန်ရှိသူတူကလည်းအခုလိုပဲပြောပြပေးခဲ့ပါတယ်အဒီပွဲမှာဆိုရင်တော့ကလေးတွေသူတို့ရဲ့စိတ်ကူးရဲ့အိမ်မထဲကသူရဲ့ကောင်းတဲ့အတူတူတပ်ပွန်ရိုက်လို့ရမယ့်ဂိမ်းတွေညံဆန်းဂိမ်းတွေတက်တက်ကြွလှုပ်ရှားပါဝင်ရတဲ့အစီအစဉ်တွေအများကြီးပါဝင်ပါတယ်ပြီးတော့ဒီဂိမ်းကစားရင်းနဲ့လည်း Dash Lady ကနွားနို့ရတာလေးတွေကိုမင်းဆန်းလို့ရတဲ့အစီအစဉ်လေးလည်းရှိပါတယ်ဒီ Dash Lady ကတော့ Netherlands base ပေါ့เนาะဒီ Netherlands မှာFriesland Camina လို့ခေါ်တဲ့ဒီကုမ္ပဏီကပစ္စည်းဖြစ်တယ်ဒီ Friesland Camina က Dash Lady အပြင်တခြားနှုတ်ထွက်ပစ္စည်းအများကြီးကိုဖြန့်ဖြူးပေးနေပါတယ်အရန်ပြောင်းရှင်ပြီးပါတယ်ညီမတို့ထင်ထားတာတစ်ပေါ့เนาะမိသားစုတွေအပြုံးတွေကိုတွေ့ရတဲ့အတွက်လည်းအရန်ကိုဝမ်းမြောက်မိပါတယ်ပေါ့เนาะအဲ့အတွက်ရှေးရှေးမှာလည်းပဲဒီလိုမိသားစုပွဲလေးတွေဖြန့်ဖြူးပေးသွားမှာဖြစ်ပါတယ်ပရိသတ်များရှင် Dash Lady ဟာဆိုရင်တော့အရသာအမျိုးမျိုးနဲ့ထုတ်ထားတာဖြစ်ပြီးအသင်းတောက်နိုဘူးများကို February လ2016မှာစပြီးရန်ကုန်မြို့မှာစတင်မိတ်ဆက်ခဲ့တာပဲဖြစ်ပါတယ်မိသားစုဝင်များအားလုံးပျော်ရွှင်စွာနဲ့အခမဲ့ပါဝင်ဆွေးနွေးနိုင်ဖို့အတွက် Who Will You Be Today Event ကို December လရဲ့စနေတင်းတွေအပတ်စဉ်တိုင်းမှာ10ရက်တိုင်တိုင်းမတူညီတဲ့စူပါမားကတ်များမှာကျင်းပပြုလုပ်သွားတာပဲဖြစ်ပါတယ်Dash Lady ရဲ့ပွဲခန္ဓာကိုတက်ရောက်လာတဲ့သူတူဦးကိုလည်းအခုလိုပဲမေးမြန်းပြခဲ့ပါဗျ။အမနဲ့မယ်မဆိုးပါညီမလေး။အမလှိုက်မြို့နေရပါ။အမကလေးကအဲ့ဒီတူလေးရပေါ့နော်။ကြောင်းရနေပြီးတော့လက်မှတ်လေးပေးလိုက်လို့ပါ။အားကြောက်ဘူးလားလား။အဲကောင်းပါတယ်အဲ့လိုလိုပေါ့ကလေးလေးပျော်ရွှင်ရတာပေါ့နော်။စကားစားပွဲလေးနဲ့ဆိုတော့လေဒီတက်မကအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်နော်။ပရိသတ်များရှင်ဒီနေ့ပွဲခန္ဓာမှာဆိုရင်ကလေးငယ်များရဲ့စိတ်ကူးအိမ်မက်ထဲကသူရဲကောင်းလေးများနဲ့အတူပျော်ရွှင်စရာဂိမ်းများကစားခြင်းသူရဲကောင်းဝတ်ဆောင်မှုပြီးတက်ပုံရိုက်ခြင်း Dash Lady နွားနို့အရသာမြည်ဆန်းခြင်းများအပြင် Dash Lady နိုဘူးလက်ဆောင်လေးများရယူခြင်းအစီအစဉ်များလည်းပါဝင်ခဲ့ပါတယ်။တသားရဲ့မင်္ဂလာပါ။မင်္ဂလာပါ။တသားရဲ့နာမည်လေးလည်းမမပဲပြပေး။ကောင်းခန့်။ကဲပါတသားဒီနေ့ပွဲလေးကိုလာပြောလဲမမကိုသိချင်ပါတယ်။တော်လက်မှတ်ပေးတယ်။ကျောင်းအတားလည်းမတကြောင်သားတော့လေ။ဟုတ်လား။ Dash Lady တို့ရောအမြဲတမ်းတော့ဖြစ်လား။တော့ဖြစ်တယ်။ဟုတ်လား။ဒီနေ့ပါတော့ဖြစ်နေတာ။အားလုံးကိုဒီနေ့မှလာပြီးတော့ကစားဖို့ Dash Lady များပြီးတော့ဒီစီသားလေးချင်းတော့မင်းတို့လည်း Dash Lady တို့တော့တော့ခိုင်လာတာ။ခိုင်။ပရိသတ်များရှင်ဒီဇင်ဘာလ18ရက်နေ့နဲ့17ရက်နေ့တွေမှာဆိုရင်ကမုံမွေစာရင်းကြီးစင်တာမှာကျင်းပပြုလုပ်ခဲ့ပြီးဒီဇင်ဘာလ31ရက်နေ့နဲ့ဇန်နဝါရီလ1ရက်နေ့တို့မှာဆိုရင် Ocean Center ရွှေကုန်းတိုင်းမှာကျင်းပပြုလုပ်သွားခဲ့ပါတယ်။ Dash Lady ကကျင်းပတဲ့ပွဲမှာဆိုရင်ကလေးငယ်တွေအားလုံးသူတို့ရဲ့ဖေဖေမေမေတွေနဲ့အတူတူပြုံးပျော်ရွှင်စွာပါဝင်ဆင်နွှဲနေတာကိုပရိသတ်တွေတွေ့မြင်နေရမှာပဲဖြစ်ပါတယ်။ပရိသတ်များရှင်Dash Lady ဟာဆိုရင်တော့မြန်မာနိုင်ငံကမိသားစုဝင်တွေအားလုံးကိုနွားနုတ်ပုံမှန်တောက်ချင်းရဲ့အကောင်းကျိုးတွေကိုပိုသိစေခြင်းနဲ့အပြင်ခိုင်မြဲကြံ့ခိုင်တဲ့မိသားစုများဖြစ်လာစေဖို့ Dash Lady မှာလာမယ့်နှစ်တွေမှာလည်းမိသားစုများနဲ့ပတ်သက်တဲ့ပျော်ပွဲရှင်ပွဲတွေကိုဆက်လက်ကျင်းပပေးသွားမှာဖြစ်ကြောင်းတင်ကောင်းပါရင်လည်းဒီနေ့ရဲ့ရင်ကုန်မြင်ခွင့်ချက်အစီအစဉ်ကနေပရိသတ်များအားလုံးကိုနှောက်ဆက်လိုက်ချင်ပါတယ်။တ िश ူအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။